ရသစာပေချစ်သူမိတ်ဆွေများလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ MNUG channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့တော်တဆင်မိတ်ဆွေတို့အတွက်ဆရာမကြီးခေခင်ထူးရေးသားထားတဲ့ကြည်တရားယတ္တစာစုများဆိုတဲ့စာအုပ်ထဲကပထောင်လဲဆိုတဲ့မဂ္ဂဇင်းဝတ္ထုတို့လေးကိုတော်တဆင်မိတ်ဆွေတို့အတွက်ဖတ်ပြတင်ဆက်ပေးမှာဖြစ်ပါတယ်ထုံစံတိုင်းမှာပဲကျွန်တော်ရဲ့ channel လေးကို like and subscribe မလုပ်ရသေးဘူးဆိုရင်လည်းလှူထားခဲ့ပေးဖို့မြေတားရက်ခံကြပါတယ်ခင်ဗျာပထောင်လေးမန္တလေးမှာလေကလေးမုံဥတုကလေးပြက်တောင်လေကလေးကပြူလာတော့အခါရက်ရောက်တော့မှာပါလားဆိုသည့်စိတ်ကလေးဝင်လာမိတယ်မန္တလေးမှာအနေကြခဲ့သည်မို့ဟိုးအရင်မန္တလေးကြံကိုလည်းလွမ်းမိရတယ်ကျမတို့အိမ်ရှိကပထောက်ပင်မျိုးကလည်းဒီနှစ်တော့ပွင့်လိုက်ဆမ်းမဟဲဆိုသည့်ပုံနဲ့ရွနုတွေကပြားကတီထိုးနေခဲ့ပြီပထောက်ပင်ဆိုပြန်တော့ရွာကတော့ပထောက်ပင်ကြီးကိုလည်းတတိယရပြန်ပါတယ်ဘာကြောင့်မှမသိကျမတို့ဒီကလေးကဒီပထောက်ပင်ကြီးကိုတော့ပထောက်ပင်လိုပဲခေါ်ကြတယ်တော်တယ်ရွာရဲ့ပြင်ခဝေးဝေးခင်းဆက်မှာပေါင်းနေသည့်အတွက်ကြောင့်များလားသူ့အယောင်ကအဝါတစ်မျိုးတင်ငန်းတော်ရောင်ဘက်ကိုကူးလာတယ်တရင်ရောင်လို့လည်းတုံးကြပါတယ်အပွင့်စွာတယ်ရနံ့ကလည်းကြိုင်လှတယ်မြို့ကပထောက်ဒီကကလားပထောက်တွေတို့ရွာကတောပထောက်ကမှဗမာပထောက်စစ်စစ်အမွေးကလည်းရက်ဆက်တယ်ကြီးတော်ကတော့ကိုငချင်ကိုချင်းလေးတယ်တောပထောက်ပင်ကြီးကရွာရှိတခေါ်ကဖရာကုန်းတော်နဲ့နီးတယ်ဒီစီရီတော်ကတော့ရွာကတချံစီရီမခေါ်ပဲတကြံဖျားခေါ်ကြပါလေတကြံခါကလာမှာတီတော်မူခဲ့လို့ပဲလားပထောက်ပင်ကြီးကြောင့်ပဲလားမသိရပါတကြံဖျားတကြံဖျားကယူရနေလှမ်းတော့ကြောင့်တစ်နှစ်ပတ်လုံးအရောက်ပေါက်နေကြတော့လေခါရံနေပြီဆိုရင်ဘယ်သူကမှမတိုက်တွန်းရပဲရောင်တော်တွေဖွင့်ကြတော့တယ်ဒါကိုပဲတာဝန်တည့်ရလို့နှစ်စဉ်ကုသိုလ်ယူကြတယ်မာကြီးတို့လာကြအိမ်မာလေးတို့လာကြအိမ်ရွှေဥရွာအလူပေးလို့မာလေးခင်မောင်းတန်ကြွေးတယ်နားထောင်ကြဟေးနားထောင်မဲအိမ်ထောင်မဲအိမ်လူရံမြေကုံနှံမွေအောင်ဥရိယမြေကုံနှံမွေအောင်နတ်စင်ရန်လူစုဝေးတယ်ကြားချင်းလှသည်ကျမတို့ရွာဒီမှာတော့စနေရာဒီပွဲတော်ကြီးလာစင်မပြတ်စီကာစင်ကာရဲ့လို့တော့မရှိပါတကြံတာကူနေဦးညောင်ရီစာပလွေခင်းပဇင်းတော်ခံစာရေးတံနဲ့မြည်ရံပွဲကြီးစီမီထွင်းကျင်းကထိန်နှချင်းမြခင်းထွက်ဝင်တပင်မီးဖုံဂူလုံးသေးပုံစာတော်ပွဲတော်များတွင်တကြံပွဲညောင်ရီသွန်းပွဲစီမီပွဲကထိန်ပွဲတွေလောက်သာလုံနိုင်ကြတယ်လုံနိုင်သည့်ဆိုရမှာလဲအခင်းထွက်သီးနှံလေးတွေအထွက်ကောင်းသည့်နှစ်တွေမှာစီစီဝေးဝေးရှိလာတယ်အဒီဖြင်းဖြင်းဥဖြင်းဖြင်းနှစ်တွေမှာစိတ်ရှိသလောက်မလူနိုင်မတန်းနိုင်ကြပွဲတော်ဆိုရတော့လေပျော်ဖို့ရှင်ဖို့ထက်လူဖို့တန်းဖို့သာစိတ်ရှိကြသူတွေပင်ရထဲရွာတွေကလူတွေအဝေးကရောက်လာကြတော့ဧည့်သည်တွေကိုကြွေးခြင်းမွေးခြင်းကြတယ်ဘုံကြောင်တွေတွေမှာတော့ပွဲတော်ရဆိုရင်အညာမုံတွေမောက်မောက်သာရှန်တော့တယ်ကျမတို့မန်းလေးရောက်တာကြာပါပြီအခါရက်တွေဆိုရင်အမေကရွာကမုံတွေကိုလွမ်းစကားဆိုလေးရှိတယ်။မောင်တင်းကုတ်မောင်ပက်လက်တွေမှာအပြိုတွေတယုံယုံမိမကြီးတွေတုံအုံးတရွာလုံးကမောင်တွေတကြီးကြီးတကြောင်ကြောင်ရှိတတ်သည့်ရက်တွေမဟုတ်လား။မုံဖက်ထုံများတော့ဤငါမမငွေကြီးအဖြစ်ပေါ်ရွာတွေကသူတကမုံဖက်နဲ့ကိုမတူတာစေးပိုင်ပြီးနှက်ပြောင်းနေတာအတွင်းကဌာပနာကလည်းမြေပဲနဲ့တညာချိုးပြချက်တော့တထုပ်လောက်စားလိုက်ရရင်ရင်ထဲတင်းတိမ်သွားတာပဲလွမ်းမအီရဲ့ဘုံဖက်ထုပ်တထုပ်ကိုယူကြည့်လိုက်ရင်ဘယ်တော့ကကြည့်ကြည့်တတိကံပုံကြတယ်အနာရည်ညီတော့အထုပ်လာတယ်ဒီဇက်ကလေးထိုးထားတော့ဘုံဖက်ထုပ်ကပဲအမှုပညာဆန်းလာပါတယ်ဒီဇက်တွေကဝါကိုလည်းသုံးတယ်စူပူချောင်းတန်တန်ကြီးတွေကိုလည်းသုံးတယ်စူပူချောင်းကိုအစိတ်ပါသည့်အချွန်ဘက်ကဖြတ်ထားတော့သူမိခိုင်းမိမရှိဘုံဘထုတ်ကိုဖြေလိုက်တော့ဘုံသားကစင်စွေနှိမ့်အောင်ပေါက်နေတတ်ပါလေစားတော့ကော
Ami biyo ne biyo diya, salu gong na di. Mubadu ga, yuapiya we, jiong we, nap we, niyada ga ma ba do, puero dingi da pshiya ba di. Da jiang karo ma ro biyo diya ma shi bi. Du inga le mubadu, gu inga le mubadu, mubadu dui itwa duja li di. Akhaji ya ji lo, ami ro dongda da le di beshi di. Da jiang ka ga, nyama niti gu chen pshi di. ကောင်းသောနှစ်တည်းကိုမြှုပ်မှန်းကြတယ်နှစ်ဟောင်းတော့ကအညစ်ကြီးစင်ပါမအညံ့ွေပြေပါမမရှိစင်းရဲ့အလုံးမပြည့်စင်းရဲ့လူချင်းစင်းရဲ့ခင်ပါမဘဝမှာဖြောင်းဖြောင်းစင်းစင်းမရှိခြင်းနေပါစေကွေကွေတဲ့ကကောက်ကောက်လောက်ဆိုရင်ကျင်းနဲ့နိုင်ကြသူတွေပင်အကျန်ခါတော့ရက်မှာကုသိုလ်ကောင်းမှုပြုရေးပဓာနာသာဖြစ်ပါတယ်အခါတော့ရက်တွေမှာမဖျားစင်မှာချိန်ထားတော့ပရိဟောင်းကိုကိုင်းနိုင်ကြသူတွေ လေမှာဆွေးနိုင်ကြသူတွေဥပုပ်ကြောင့်ပါစိတ်ပြောင်းလက်ပြောင်းဒီလယူနိုင်ကြသူတွေကအများစုမဟုတ်လားအခါရက်တွေလောက်အနေအေးနေရတာပါအေးတနေ့လုံးကောင်းကင်ကြီးလိုက်ညီကြီးကြီးလိုက်နဲ့ဘဝကုန်ကြရတာပါဒီတစ်နှစ်တော့ဟုတ်ကောင်းပါရဲ့သို့သာနဲ့ကျင်းရက်နေကြရတာများခီးမဆုံးနိုင်ဘူးအခါရက်တွေမတိုင်ခင်ကဥသူယူကြသူတွေလည်းရှိကြတယ် တချို့ကရွာလန်းတွေမှာထိုးသမျှအစုကိုင်းငွားကိုင်းတွေကိုခုတ်ကြတယ်လမ်းဘေးကိုင်းရသမျှစုကတိခတ်တွေကိုအတင်းဖြင်းကြတယ်ရွာရည်တွင်တွေဆဲကြတယ်ကိုစီယိုသူစီယိုအမြင်တက်ရအောင်တုံနှောင်ကြတယ်လေယာသုံးပစ္စည်းလေသုံးပစ္စည်းရေနံတုတ်တန်းတုတ်တိန်းတန်းတာတိန်းကြပြီးတင်းတောင်းသကုံးသကားတွေအိမ်ထင်းရမှာချိတ်ကြပြီးအိမ်မအဖီးပဲမော်တိုက်နွားသားချင်းတင်းကုတ်တွေမိုးကြပြီး မုံပန်းနဲ့တန်ချောင်းထဲဝင်ဟိမုံမုံမုံချင်တတ်တဲ့မုံမုံပန်းနေတဲ့ကိုအင်ရိုက်တန်တစ်ချောင်းစီထဲထဲကြတာကလည်းဘာသဘောမရပါလေတန်ချောင်းထဲထားတော့မုံမချင်ဘူးဆိုတာကလည်းဘယ်တော့ဘယ်ကကဘသူစားခဲ့လဲမသိတလိပင်ဖြစ်နေပါပြီရွာစုဖြိုးတိနှစ်တွေမှာမုံနေတဲ့ဘိုးနဲ့ထန်းထုတ်ရလောက်အောင်များတော့လဲမတောင်းတာတိနှစ်တွေမှာဘောင်းထောင်းချိုက်တလုံးစာလောက်သာလုံနိုင်ကြပါလေ ဒါကိုစတိခေါ်ကြတယ်ယောသာပြောရတာစတိနှစ်တွေကခမရများဒီနှစ်တော့စတိပဲဖုရားကောင်းချင်းစေးစီစေးကလည်းတရားမဲဥမာကကတောင်းအင်ကြီးတက်ချိန်နေတာကိုတော်တို့ကြည်သာဖုံးပေးကြတော့နောက်နှစ်များခါကောင်းလောက်ပါရဲ့သူစီတာတို့တုမလာတို့ဖြုတ်ချခိုင်းလေမာကြီးပုံရဲ့ခမရနဲ့လွယ်လွယ်လေးဟာကိုသူစီတာတို့တောင်းနဲ့တုတ်တာစီမဆန်းနိုင်လောက်ဘူးထင်ပါရဲ့ဖုရား ကိုရွာကကိုကိုရော်လေးဆိုတော့ရွာလေးချင်းဝင်ကိုတည်တော်မူကြတယ်အကုန်လုံးသည်ဖြစ်စေစတိဖြစ်စေရွာမုံမျိုးမျိုးကတော့တင်းတလက်ဆွင်းနေပင်မြားရတော့တယ်ကြောင်းပေါ်မုံပန်းရွက်လာကြသမျှဆွင်ပွဲပို့ကြသမျှလဲသူကဒိုင်ခံလဲကြရတယ်ဒီရွာတွေရွာရောက်နေကြတဲ့တပည့်ရင်းတွေကလည်းလဲလူကြုံလူလူကြုံနဲ့အလှကရောက်လာတဲ့တားလည်းရှိတယ်ဒီရွာဒီကြောင်းက ဒီစီရတော်ဖះမြကကန့်ကူလက်လက်တင်ပေးလိုက်တော့စားနဲ့အထိုင်လေးရောလူလုံးလှကြရတာဆိုတော့ဘယ်မျိုးဘယ်ရွာရောက်ရောက်အခါတော်ရက်တွေမှာကြောင်းရီကြောင်းကံပြန်ရောက်ကြရတာများပါတယ်ဘယ်နဲ့တော့တကယ်မှကြီးမှမြတ်တယ်ခမရအိမ်သားကလုံရေးလုံခင်အစဉ်ပြေရဲ့လားမြို့ရောက်တော့လေအယုံမလွတ်ပေါင်ဖះမြို့နေရတာသာရှိတာပါဖះငပီးစီဖြစ်တာတော့ အမိကလေးခက်ရတော့မှာဖေဟာအခါရက်တော့ရွာကြီးပြန်ကက်ရတာပဲတသန်းသမီးကကုသိုလ်လေးပြူရင်ရွာမုံနဲ့စားရင်ရွာလေးလေးတဲ့ရှူရင်ပေါ့ဖေဟာကျမတို့မိသားစုမြင်းချမ်းမနေတော့ကလည်းအခါရက်ရွာပြန်ကြရတယ်မန်းလေးရောက်တော့လေဖြစ်အောင်ပြန်ကြတာများပါတယ်အမေကရွာလေးလဲရှူရင်တဲ့မျိုးလေးကမွင်းလာပြီထင်ပါရဲ့ကျေးလက်တော့ရွာလေးမှာတော့ တင်းကျန်ခါသမီးရသည်ပျော်ဝဲရှင်ပွဲထက်တဏိဒုက္ခကိုခံစားကြတော့ပွဲဖြစ်ပါတယ်တင်းကျန်မတိုင်ခင်ကလေးကကုသိုလ်စိတ်ဖြင့်ညီအေးမှုကိုသာရှာဖွေကြရပါတယ်အကျိုးနဲ့ညံ့နေသောမှာရွာရှိတော်တွေကတင်းကျန်ဖျားကိုသွားလို့အတာအုပ်ပူကြတယ်အတာအုပ်ကလေးရေးရဲဆိုဆိုမှာတမာမြေသာအုံးတပြေးသီးမလကာစသည့်တင်းကျန်ဂျူပန်းတွေတဝီဝီရွာတွေကအတာအုပ်လေးတွေရွက်ပြီး
ယောထွတ်တော်လန်တျှောက်လူချင်းချိတ်ဆက်မိကြပါပြီ။တကြံဖျားရင်ပြန်မှာအတာအိုးလေးတွေထွန်းထွန်းတိုက်တိုက်ဘူးကခါတကြံပန်းချင်းဆက်ကြပြီ။ယောတဲ့သူတွေကအတာအိုးဖို့ပြန်သူတွေကိုရေလောင်းဖို့စောင့်နေကြတယ်။ရေပုံးတွေရေခွက်တွေဆွဲပြီးတော်လန်ကလေးကယူနှင်းကြပြီ။ကလေးတွေကအုံးမဲ့တော့ပြီးစားဖို့ လက်ဖွားတွေမှာသမဲအိုးဖင်ဟင်းအိုးဖင်တွေကိုပွက်လာကြသူတွေလည်းရှိတယ်။ရေလောင်းလိုက်လို့ပြေးကြလဲကြကွဲကြအုံးမဲပေလို့ကလေးတွေငိုကြဖြင့်စူးညံစွာပွက်လို့ရိုက်လျက်ရွာတကြံအကျိုးပဲမဲမဲကြီးလှုပ်လေတော့တယ်။တကြံရမြားမှာလူကြီးသူမတွေကဥပ္ပိုလ်ကြောင့်သွားကြတယ်။အပြိုမတွေကတော့လူလုံးမပြဝင်ကြပဲအိမ်တွင်းအောင်းကုန်တယ်။ရေလောင်းကျင်ကြတော့ရွာကာလာသားလူပြိုမတို့တို့တွေက ရွာလေကောင်းညောင်မင်းကြီးမှာဖလားကိုစီပြင်ကြပြီ။အိမ်တွင်းအောင်းနဲ့အပြိုတွေပုတ်ဆိုးဖို့နဲ့ညားပါစေ။အိမ်တွင်းအောင်းနဲ့အပြိုတွေပုတ်ဆိတ်ကြီးနဲ့ညားပါစေ။ပုတ်ဆိုးဖို့နဲ့ညားကမှညားရော။ပုတ်ဆိတ်ကြီးနဲ့ညားကမှညားရော။ဘယ်အပြိုမှမထွက်ကြပါ။ကာလာသားတွေကလည်းအပြိုမတွေမထွက်မလာမချင်းအင်းရှိမှာဝဲကြရင်တံပြန်တွေအော်ဟစ်ကြတော့တယ်။အပြိုတွေကလည်း ကောင်းကပန်းကိုပင်အမြင်မခံဒီကြတဲ့ပက်ခွင့်ရကြသူတွေလည်းရှိပါတယ်။မောင်ပွားတွေကိုယ်တိုင်ကနှမပြိုတွေကိုဆွဲထုတ်ပေးကြရွေးဖြစ်တယ်။အပြိုတွေခမညာရေပတ်တွေငြိမ်သွားတော့မှကိုယ်အင်းတွေကိုပဲပြားစရာရှိပြားကြဆန်ရွေးစရာရှိရွေးကြဒါကိုပဲအရာမေးချောင်းပက်ကြသူတွေရှိသေးတယ်။ကိုယ်အင်းတွေဝင်ပြီးမိရှိဖားရှိမောင်ပွားတွေရှိရေကို ပုံလိုက်လောင်းချတော့မှစိတ်မဆိုးကြရ။ပက်လိုက်ရတဲ့သူတွေကလည်းပြောလို့သင်ညက်ရမှာဟိုဘက်ဝိုင်းတိုက်ကရေလောင်းကြလို့ဝါကနေဒီဘက်ဝိုင်းတိုက်ကရေလောင်းကြလို့စီကနေအတန်းတွေထွက်ထွက်လာတတ်တယ်။ရေလောင်းပွဲတွေဘက်ကဝေးကနေဝါကနေအော်ကြသမီးကမမြင်ရပဲပြောကြရတယ်။ကာလာသားတွေကပေါ်စိန်သမီးဘောင်းလံမာကိုဝိုင်းပြီးပက်ကြတာပါအေး။သူကလည်းပက်ချင်စရာကိုအေးရဲ့ မျက်နာကလရွှေကဲ့ထားတဲ့အတိုင်းကဲမနည်းနည်းကလေးမြို့ဆန်လို့ကလက်တက်တက်နိုင်သူကိုဘောင်းလံမခေါ်ချခြင်းဖြစ်တယ်။ရွာပြိုမတွေခမရအလွန်အကျွံလှပြင်ပြီးတော့လည်းအကဲ့ရဲ့မလွတ်ရှားပါ။ရွာကတင်းပေါ်လမ်းကြနေတော့မြို့နယ်အကူလူရှိကြသူလေးတွေမဟုတ်လား။ခေပွေခေစားလေးဝတ်ပြီးမျက်နာကိုခင့်မျက်နှာကြီးလိမ့်ကြတာများကြလေပြီ။လူတာထက်ပိုရင်တော့ဘောင်းလံမစီးရင်ဝင်ပြီးသားမှတ်ပြီးတော့ အနေရိုးကြတော့အမြင်ရိုးကြတယ်။ရင်ကျိမှုအစ်တွေကိုချက်ချင်းလက်ခံနေကြသူတွေမဟုတ်တော့အမြင်မတော်သမျှစင်တော်နဲ့ခလောက်ဖြစ်ရလေတယ်။ညနာမှာကလရွှေကလရွှေကတ်ထားသည့်ဆိုရကအယောင်တလက်လက်ထွက်နေသောခင်မိတ်ကတ်တွေတစ်ဖြက်ဖြက်လူထားသူလေးတွေကိုပြောချင်းဖြစ်တယ်။အခါရက်သေးဖြာမျက်နာကမိပန်းလွှတ်ထားတဲ့အတိုင်းအင်ကြီးဝှက်ထားတာလဲကြည့်ကြုံရင်ဘက်ဟာပြင်းနဲ့မဆက်ကြရောလား။ အင်္ဂလိပ်ဆိုတာလာကျင်တာကတော့ကျုပ်တို့တုန်းကလည်းလာတဲ့ထင်တာဒီလိုပြင်ကြတာပဲအခါရက်မို့ပြင်တာပေါ့လက်ကားနေရင်ပြင်နေပါမလားအပြစ်တင်သူကတင်သလိုခွင့်လက်သူကလွတ်တယ်ခေပရီယိုကားတွေကလည်းကူးဆက်တာလဲပါပါတယ်ညနေတိုင်းရင်တော့ရေခက်လမ်းမှာတင်းညံပွဲကြီးစီကားနေတတ်တယ်အိမ်သုံးရေသွားရေမဖြစ်မနေခက်ကြရတာဆိုတော့ အပြူတွေရောသားတယ်မအီတွေပါရေခက်စင်းကြရပြီဒီချိန်မှာသားတယ်မအီတွေရေမရွှေအပြူတွေသာရေရွှဲကြလေတယ်ရေကလည်းရွာနောက်ဘက်အခြေအေးအဝရီမြကြီးစီနေတော့ဖောဒီလောဒီကျဲတလောက်ခက်လောင်းပါလိရေတဆူဆူတဲတရှက်ရှက်နဲ့ကူးတဲ့ခောက်တဲ့ရေခက်စင်းကြရတော့အပြူမတွေကလည်းရေလောင်းသူကလာသားတွေကတယောက်ကိုရေဦးတွေကရေဖြင့်တွင်လောင်းနေ ရွာတဆက်တွေကတွင်တိသိမ့်တန်ရဲ့တချင်းတွေမိုးမွင်အောင်လူရက်တန်လုံးချင်းထအောင်ဖွင့်ကြတယ်အခါတွင်ငားရက်တွေကတရက်မှာတော့မိုးပြန်းရက်နဲ့ကြုံရင်ရွာရှိကပတောက်ပွင့်ကြီးပွင့်လေပြီတော့ပတောက်ပွင့်တွေကပွင့်ပတ်သေးပြီပွင့်စိတ်တယ်အယောင်ရင့်နဲ့နနွင်းရောင်ထိန်ထိန်တောက်နေခြင်းဖြစ်တယ်မွေးလိုက်တာကလည်းမပြောနဲ့တော့ပတောက်ပွင့်ကြီးက ရွာရှိတော်ထဲမှာဆိုတော့ညာဦးမိုးကလေးတစ်ဖြောင်းနှစ်ဖြောင်းကြရင်ပင်မနက်စောစောထား၍ပတောက်ပွင့်မပွင့်ပြေးကြည်ရသည်ကအမောပတောက်မရပွင့်ပြီဆိုရင်တော့မကူးကျင်သူမရှိတစ်ခက်တညာမပန်းကျင်သူမရှိနေဦးကပွင့်ဦးဆိုတော့
ဖျားဖျားရှိခြင်းကြလေပြီဝင်နာကလည်းအားရခြင်းသပွဲတပင်လုံးဝင်ထိန်လို့အပင်ကဘုံဆိုင်ဆိုတော့ဘယ်သူခုခုကူးကြပါလိမ့်ကျမတို့ငငယ်ကလည်းအခါရဲ့ဗတော့ပင်ကြီးပွင့်ပြီဆိုရင်အပင်ကြီးရောက်သွားကမောဟာသမီးပင်တမိန်တူတူပေါင်းဝက်ပြီးတက်ခုလိုက်ခြင်းစမ်းလာတကယ်တော့လည်းမလွဲပါအပင်ကနှစ်ထန်းခြင်းလာပြီကျုံရလူကဗတော့ကိုင်းတက်ချိန်ကလဲစီတိုက်တိုက်လာရင်တရွာလုံးကတစ်ခါတစ်ခိုင်းမျှပါကဲမှာတောင်းထက်ကြပါတယ်ဗတော်လဲကိုအပြူတွေဝိုင်းနေတော့လဲဆရာကာလာသားကလည်းဖုံးညူမြဖြစ်ရလေတယ်တို့ရွာကမဆန်ပွင့်သားငအေးတို့များအကြီးတန်းလင်းလို့ဘယ်ပြူကားမှတူးတူးတီတီအစမခံဘူးကြိုက်ဖို့ဆိုတာဝေလာဝေးရောငအေးကလည်းအပါတကြံရက်တွင်တော်ရဲကဗတော်ပင်ကြီးချောင်းနေတော့တာဗတော်မြပွင့်ပြီဆိုရင်လေကောက်တဲ့ပြီးဗတော်ပန်းနေသွားဆိုင်တော့တာပဲငအေးလေဗတော်ပန်းကြီးနဲ့ရွာထဲဝင်လာရင်အပြူတွေကပြေးဝိုင်းကြတာကိုကိုအေးကျုပ်ပေးစမ်းမတစ်ခိုင်းလောက်ကျုပ်ပေးစမ်းမတစ်ခက်လောက်နဲ့အိုအေးငအေးမျက်နှာကြီးဆိုတာပြတ်တုတ်ခံထားရတဲ့အတိုင်းပဲဖိဖိထလို့ကျမတို့ရွာမှာတစ်ခါတလေမှထိပေါက်တယ်လို့အလုတ်ကိုင်းလေးအစဉ်ပြေတာမျိုးရှိရင်ငါ၏ဗတော်လဲလိုပါကွာပွင့်နှုံခဏပါလို့ပုံခိုင်းတတ်ကြတယ်ဗတော်ပွင့်သောနေ့မှာတရွာလုံးဗတော်နတ်တွေတင်ပြီးတကြံရိတ်တွေလွှမ်းနေလေတော့တယ်ရေလောင်းရက်တွေပြီးတော့နှစ်စန်းတရနေ့ကိုရောက်လေပြီရွာလယ်မှာကရင်ကြီးတွေစက်ခါပုကခင်းကြပြီတရွာလုံးကပြေအိုးရိရွက်ခါပုံနေကြရတယ်ညနေခင်းနေကြမှာဇေယတော်ကြီးများကြွားရောက်ခါပြေရွက်တော်မူကြတယ်ပရိပန်ပရိချီပရိရီပရိသေးတွေကိုလဲရီနွားရီမောင်းစင်မျက်စင်းမှမကြံစီချံတဝင်းလုံးခြေကြနှောင်းကြပတ်ကြဖြန်းကြတစ်နှစ်လုံးအန္တရာယ်ကင်းဖေးရှင်းပါစေကြောင်းစုမင်ကောင်းတောင်းကြရတယ်တစ်နှစ်တစ်ခါတကြံကြီးကစေကျော်ပေးသွားသဖြင့်တန်ရှင်းစင်ကြဲသွားသလိုပရိတော်ကြောင့်အမောက်ပြောကတွေဆင်လေပြီလို့ရိုးရိုးသားသားယုံကြည်ကြတယ်နှစ်တဲ့တပံကူရပြာမှာပကောခေဟောင်းနေအောင်ကကလေးကားကြီးတင်းတင်းဆောင်ကြီးဖယ်လဲကြရတယ်လို့ရှိကြရပြီတကြံလက်စီမူတမလောက်များရွာလိုက်ရင်ရာမီကိုင်းကင်းတွေမြေတကြောလှန်ရတော့မေးတစ်စီတင်းနှံကျဲရတော့မေးအမေပြောတယ်လို့ကောင်းကင်နဲ့မြေကြီးကဲခတ်ရတာနဲ့ပဲတရားဒီတစ်နှစ်ပတ်လုံးကြုံကြုံယုံယုံရှိကြရတော့မေးနှစ်ဒီကလည်းမြန်လိုက်တာအေးငအေးဗတော်လဲလိုပဲတလဲလိုမောက်အောင်ခုတ်လာတဲ့ဗတော်ပန်းတွေရော့တစ်ခက်အင့်တစ်ခက်ပေးသားနဲ့ကုန်းတယ်လို့တရက်တရက်မြှော်ရမိုးရတာနဲ့ဘဝကုန်ကြရတာတစ်နှစ်ကောင်းတို့တစ်နှစ်တောင်းသားနိုးနဲ့အနာများငမ်းမလိုက်ရတယ်လို့ကဲ့ရခဲ့ရတာနဲ့ပဲသုတ်တသက်သက်ရှိရတာပါအေးမြို့မှာလိုတကြံမတ်ထက်ကြီးတွေတကြံဒီတွေတကြံအကတွေမြိုင်မြန်ကြီးမကြရတော့လေတောတကြံပြီးပြီးမေတ္တာထက်နဲ့ပြောကြတယ်မေတ္တာထက်နဲ့မော်ကြတယ်မေတ္တာထက်နဲ့အေးမြကြသည်ပင်တုပုတုပုသံနေညံနေသောမြို့သိဉ္ဇံတန်တွေကြတောတကြံကိုကျမလွှမ်းနေမိခြင်းဖြစ်ပါတယ်ဒီချိန်ဆိုရင်ရွာမှာတကြံဖျားကိုရောင်တော်ဖွင့်ကြရော့မေပရောက်ပန်းတွေလည်းဖူးကြငုံကြရော့မေဘုဒ္ဓပြိုက်စင်ရင်ဗံပရောက်တို့သင်္ကန်းတော်ရောင်ဖြင့်ပွင့်တွေဝေရော့မေပရောက်ရနေတွေအတင်းရော့မေတခါကပရောက်လဲကိုအပြူတွေဝိုင်းခဲ့သည့်ငအေးပင်ဘာကြီးအေးဖြစ်နေလောက်ပြီအမေရွာမှာပရောက်လဲဘသူမောင်းနေပြီလဲမပြောတတ်ဘူးရှီမာပေါ်ဤလူပြူပြူဆိုတာတည်တည်မြလို့တုံးသွားတယ်မှမရှိတာဟုတ်ပါရဲ့ပရောက်ခုသူနဲ့ပရောက်ပန်သူတွေဆိုတာတကြံလိုပဲနှစ်တိုင်းမှာရှိကြသမျှမဟုတ်လားဗတော်လဲမောင်းပြီမဲ့သူလဲပွင့်လာမဲ့ဗတော်ပန်းကို၆နေအောင်မှာပဲမဟုတ်လားတကြံရတိုင်းဗတော်တွေပွင့်စေခြင်းကြပါလေရွာတကြံလို့ပြောရင်အခါဗတော်အခါမုံဖတ်ထုတ်အခါတာဦးအခါပြေအိုးရီသာရွာနမိတ်ပုံဖြစ်ရတယ်ထိုရိုးရှင်းမှုကပင်လွမ်းစရာဖြစ်ပါတော့တယ်မန္တလေးအာရုံဦးကြနေ AB 2009ဟုတ်ကဲ့ပါခင်ဗျာဝတ္ထုလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့သောတာရှင်တယောက်ချင်းစီတိုင်းကိုအထူးဝင်ကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ထပ်အသစ်တွေတင်တိုင်းသိရှိလို့ရအောင်လို့တော့ဒ
ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားပြီးဒီနေ့ကလူဒီပဲခေါင်းလောင်းလေးကိုလည်းနှိပ်ထားခဲ့ပြီးပါအောင်ခင်ဗျာ